อารมณ์มึงลาวะทรัชองลูกขอว่าเลยทีนี้ตะเช่นตะลีตะบงเนี่ยไม่สะเปชมาเลยดิเช่นเลยก็ดิเสียสกโซเลยไม่ยิสะเปทาเดอลัมเมยะทาဆိုတဲ့ချင်းလေးဖြစ်ပါတယ်ဒီချင်းလေးရဲ့အကြောင်းကတော့ချစ်သူနဲ့ဝေးကွာနေတဲ့ကောင်မလေးတယောက်ကအရန်အားငယ်နေတယ်လွမ်းစွန့်နေတယ်ဆိုပြီးတော့ချစ်သူကိုပြန်လာခိုင်းတဲ့တဘောလေးနဲ့ရေးဆက်ပေးထားပါဒီသင်းလေးကိုမကြခင်မှာတေးသန္တာ application ကနေပြီးတော့ပထမဆုံးတည်သန့်နှိဆက်ပေးတော့ဖြစ်ပါရှင်ဟုတ်ကဲ့တေးသန္တာဆိုတာကတော့အစိုးရများစွာရဲ့ချင်းအစ်စ်တွေကို exclusive အနေနဲ့နားဆင်လို့ရမယ်မြန်မာပြည်ရဲ့ပထမဆုံး application ဖြစ်ပါရှင်ခွာတော်မှာရှိတဲ့ပရိသတ်တွေအတွက်လည်းချင်းအစ်စ်တွေကိုလွယ်တကူဝယ်ယူနားဆင်လို့ရအောင်တေးသန္တာ application ကနေပြီးတော့စီစဉ်ပေးထားပါရှင်ဒါကြောင့်တေးသန္တာ application ကိုအခုပဲ download လုပ်လိုက်ကြအောင်နော်အားလုံးပဲတေးသန္တာမှာချင်းနားထောင်ပါ Mission Rock